ပြည်ခဲ့တဲ့ရွေးကောက်ပွဲဟာ1990ခုနှစ်ရွေးကောက်ပွဲတုန်းကလိုမဖြစ်ဘဲမဲဆန္ဒရှင်တွေရဲ့ဆန္ဒကိုဆိုရဘက်ကလေးစားလိုက်နိုင်မယ်လို့ယုံကြည်တဲ့အကြောင်းပြည်ပရောက်နိုင်ငံရေးအတိုက်ခံတွေကယုံကြည်ထားကြပါတယ်ထွက်ပေါ်လာတဲ့ရွေးကောက်ပွဲရလနဲ့အပြောင်းလဲတွေကိုစောင့်ကြည့်နေကြတဲ့အကြောင်းလည်းပြောပါတယ်အမေရိကန်ပြည်အောင်စုမေလန်ပြည်နယ်အတွင်းကနိုင်ငံရေးခေါင်းဆောင်တွေနဲ့တက်ကြွလှုပ်ရှားသူတချို့ရဲ့အမြင်တွေကိုကိုအောင်ကစူးစီးတင်ပြပေးပါမယ်ရှင်1990ရွေးကောက်ပွဲတုန်းကရွေးကောက်ပွဲရဲ့ခြေညာချက်ပေါ့နော်အဲ့ဒီအထိကမှန်ကန်ပါလေသို့တော်လည်းပဲဒီရွေးကောက်ပွဲပြီးတဲ့နောက်ပိုင်းမှာနော်ဒီရွေးကောက်ပွဲကိုဟုတ်လားဒီမဲဆန္ဒရှင်တွေရဲ့နော်ဆန္ဒကိုဖြည့်ဆည်းဖို့ဆိုတဲ့နေရာမှာဒီအဲ့မှာအုတ်ချုပ်တဲ့လူတန်းစားအုတ်ချုပ်သူတွေကပြက်ကွက်တယ်လို့ကျွန်တော်မြင်တယ်ဒါအမှန်မပြောတော့ဘူးလိန်နေเนาะဟာလာဒီဒါဘာကြောင့်လဲဆိုတော့အရင်တည်းကပြောသွားတာကဗိုလ်ချုပ်မူကြီးစောမောင်ကိုတိုင်ကစစ်တမ်းရကိုပြန်ပါမယ်လို့ပြောခဲ့တာစစ်တမ်းရကိုမပြန်တဲ့အပြင်မှာဆက်ပြီးတော့25နှစ်ဟာလာအာဏာယူထားတယ်နော်ဒါအများကြီးမှားတယ်တိုင်းပြည်အတွက်လည်းမှားတယ်အကုန်လုံးအတွက်မှားတယ်ဒီလိုမြင်နေဆိုတော့ဒီတစ်ခါတော့ဒီလိုဖြစ်မယ်လို့ကျွန်တော်မထင်ဘူးတော့ဟုတ်လားဘာကြောင့်လဲဆိုတော့ဒီဟုတ်လားဘုကာချုပ်နော်နဲ့ဒီတမတကိုယ်တိုင်ကပြည်သူလူထုရဲ့ဆန္ဒကိုလေးစားပါမယ်နော်ဆိုပြီးတခြားပြောထားတယ်နော်နောက်ပြီးတကဘာလုံးကလည်းစောင့်ကြည့်နေတယ်အဲ့တော့ဒီတစ်ခါတော့အဲ့လိုမဖြစ်ဘဲနဲ့မှန်မှန်ကန်ကန်နဲ့အနိုင်ရတဲ့ပါတီကိုဟုတ်လားအာဏာသွေးဖို့ပဲလိုတော့ပေါ့ကျွန်တော်ကတော့ဒေါအောင်ဆန်းစုကြည်ကဒီရွေးကောက်ပွဲလှုပ်ရှားမှုကမ်ပိန်းတွေပေါ့နော်နောက်ဆုံးနေ့မှာသတင်းစာရှင်းလင်းပွဲမှာပြောထားတဲ့အချက်နှစ်ချက်ကိုပြန်ထောက်ပြချင်ပါဒေါအောင်ဆန်းစုကြည်ပြောတာတစ်ချက်ကတော့ရွေးကောက်ပွဲရလက်ကမှန်မှန်ကန်ကန်ထွက်ပေါ်လာဖို့ဖြစ်ပါဒါဒီကနေ့ပြည်သူလူထုဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုပေးတာဖြစ်စေ၊ကျန်တဲ့တိုင်းရင်းသားအင်အားစုပါတီတွေကိုပေးတာဖြစ်စေ၊ကြမ်းခိုင်ဖွံ့ဖြိုးရေးကိုပေးတာပဲဖြစ်စေ၊ကြိုတင်မဲပဲဖြစ်ဖြစ်ချက်ချင်းပေးတဲ့မဲပဲဖြစ်ဖြစ်ဒီမဲတွေဟာမှန်မှန်ကန်ကန်နဲ့တိတိကျကျထွက်လာဖို့ရွေးကောက်ပွဲကော်မရှင်ကတတိရှိရှိလုပ်ပေးရပါလိမ့်မယ်။ဒါကိုအာဏာပိုင်တွေကလည်းချိန်ချောက်မှုဟိန်းဟောက်မှုနောက်ဆက်ဟန်တာမှုလုံးဝမလုပ်အောင်ဒါတစ်ချက်ရွေးကောက်ပွဲရလက်ကမမှန်ကန်ကန်ထွက်လာဖို့ဒါပထမအဆင့်ဒါအရေးကြီးတယ်လို့တောင်းဆန်းစုကြည်ပြောတာကျွန်တော်ပြည့်ဝသဘောတူဒုတိယချက်ကတော့အဲ့ဒီရွေးကောက်ပွဲရလက်ကဘသူနိုင်ပြီဖြစ်စေအဲ့ဒါကိုအရှိတိုင်းအတိမတ်ပြုတ်ရဲတဲ့တတိဒီကနေ့ရွေးကောက်ပွဲကော်မရှင်မှာကောလက်ရှိအာဏာကိုင်ထားတဲ့အာဏာပိုင်အားစုတွေမှာကောဒါရှိဖို့အင်တန်အရေးကြီးပါတယ်ဒါတောင်းဆန်းစုကြည်ထောက်ပြတယ်ချက်နှစ်ချက်ဒီအချက်နှစ်ချက်ကိုကြော်လွားနိုင်မှသာလျှင်ကျွန်တော်တို့တိုင်းပြည်ဟာတကယ်စစ်မှန်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်နိုင်မယ်။အဲ့လိုမှမဟုတ်ဘူးဆိုရင်တော့နိုင်ငံတကာကလည်းပဲအယုံကြည်မရှိတဲ့ပြည်သူလူထုကလည်းလေးစားမှုအယုံကြည်မရှိတဲ့အုပ်ချုပ်သူလူထမ်းစားတွေနဲ့ပဲတာနေရာလဲပြီးတော့တိုင်းပြည်ကဒီမိုကရေစီလဲဖြစ်မှာမဟုတ်ဘူး။ဘယ်တော့မှလည်းဆင်းရဲတွေလွတ်မှာမဟုတ်ဘူးလို့ကျွန်တော်ပြောရမှာပါ။ဒီကျမတို့ဟာတစ်ပေါင်းများစွာဆက်အနာရှင်စနစ်ရဲ့လှည့်ပြားမှုအောင်မှခန်းစားခဲ့ကြရတယ်။ဒါကြောင့်မလို့အခုရရှိလာတဲ့ရလက်တွေအပေါ်မှာလည်းကျင့်တ်ပျော်ရွှင်ပင်မဲ့အပြည့်အဝတော့ယုံကြည်လို့မရသေးဘူးလို့ကျမတို့ရဲ့အနေနဲ့ခန်းစားရတယ်။ဘာဖြစ်လို့လဲဆိုတော့ဒီရွေးကောက်ပွဲမတိုင်ခင်ရဲ့အနေငယ်အတွင်းမှာပဲဘက္ကတာចောင်းသားကောင်းဆောင်တွေကိုဖမ်းဆီးတာတွေလုပ်ခဲ့တယ်။နောက်အကြမ်းဖက်မှုတွေလည်းဖြစ်ပေါ်ခဲ့တဲ့ဆိုတဲ့အခါကျတော့အခုဖြစ်ပေါ်လာတဲ့ရလက်တွေဟာဘလောက်ထိယုံကြည်ရမလဲလို့တော့စိတ်ထဲမှာတန်တရားလေးနဲ့နဲ့ရှိနေတယ်။ကျမတို့ရဲ့ရလက်ကရန်ကိုကောင်းနေတယ်။ဘာဖြစ်လို့လဲ။ကိုကရလက်ကကောင်းနေတဲ့အချိန်မှာကြရှုံးမှုကိုရောက်သွားမှအောင်ကျမအနေနဲ့အရန်ကြောက်တယ်။ပြီးတော့ဟိုလောရက်ကိုပြီးတော့ကျမပြောပြောချင်တာကိုဆက်လက်လောင်းနေအနေနဲ့ NLD ကိုဆက်လက်လောင်းအနေနဲ့ကိုလည်းကျမတခုပြောညာ။ပြည်သူလူထုကကျမတို့ NLD ကိုမဲပေးလိုက်တယ်ဆိုတာဗိုလ်ချုပ်အောင်ဆန်းသမီးဒေါ်အောင်ဆန်းစုကြည်ဆိုတဲ့စိတ်ဓာတ်နဲ့စိတ်ဓာတ်ရဲ့ NLD ဆိုတဲ့ဟိုစိုင်းဘုတ်ရဲ့ဟိုသူတို့တွေကလေးလေးဆားဆားနဲ့ပေးကြတာအဲ့တော့အဲ့ဒါတွေကိုအလွဲသုံးစားမလုပ်ကြဘူးအဟိုဟိုကျမပြောချင်တာအလွဲသုံးစားမလုပ်ကြဘူးပြီးတော့ပခုံးပြည်သူလူထုကနေပြီးတော့အလုပ်လုပ်ဖို့ပခုံးထမ်းတောင်းဝင်ပေးလိုက်တဲ့အတွက်ဟိုဒီဟာကိုတောင်းဝင်ချေအောင်ကိုယ်စလဲလောင်းနေရောတောင်းဝင်ရှိတဲ့ဟိုလူကြီးတွေရောခေါင်းဆောင်ခေါင်းတွေရောပီတအောင်လို့အလုပ်လုပ်ဖို့လို့အလုပ်လုပ်ဖို့ကျမတိုက်တွန်းချင်တယ်အခုလက်ရှိတော့မြန်မာနိုင်ငံမှာ NLD ကမဲအများစုကိုအနိုင်ရရှိထားတယ်ပေါ့နော်ဒီဒါပေမဲ့တချို့တွေကထင်တာကတော့ဒီ NLD နိုင်သွားရင်တော့အစိုးရဖွဲ့နိုင်ရင်တော့နေချင်းကြချင်းပြောင်းလဲမှုတွေရမယ်လို့ထင်တာအမှန်တကယ်တော့ကျွန်တော်က
ိုယ်ပိုင်အထင်မြင်ချက်ပြောရရင်တော့ဒါချက်ချင်းနေချင်းညချင်းတော့မရနိုင်ပါဘူး။ဘာဖြစ်လို့ဆိုတော့ဒီ NLD အစိုးရဖွဲ့နိုင်ရုံနဲ့မကောက်ဘူး။ပြီးရင်ဒီမိုကရေစီယဉ်ကျေးမှုစာလဲထုံးကောင်းလောက်အောင်မယ်။နောက်ပြီးတော့ဒီစစ်တပ်ကလည်းအကဲဒီပြည်သူလူထုတွေနဲ့ဒီလိုဒီဒီမိုကရေစီအင်အားစုတွေနဲ့ပူးပေါင်းပြီးတော့ထောက်ပံ့မယ် support လုပ်မယ်ဆိုရင်တော့ဒါစစ်တပ်အတွက်လည်းကောင်းမယ်ပြည်သူတွေအတွက်လည်းကောင်းမယ်လို့ကျွန်တော်ထင်ပါတယ်။ဘာဖြစ်လို့ဆိုတော့ဒီစစ်တပ်ကဒီလိုလှုပ်ချင်းအဖြစ်စစ်တပ်ကလည်းဂုံတိတ်ခါရှိတဲ့ပို့ပြီးတော့လူတွေချစ်ခင်လာတဲ့စစ်တပ်တစ်ခုဖြစ်သွားမယ်လို့ကျွန်တော်ထင်ပါတယ်။တမိပြောရေပေါ့နော်အခု NLD မဲတွေကြားရတာဟိုတော်တော်များများနိုင်နေဆိုတာပြောရဆိုတာအကုန်လုံး 100% အဲ့လိုမျိုးအရန်ပြောရလဲမဟုတ်သေးဘူးပေါ့နော်။50ရာခိုင်နှုန်းပြောရ50ရာခိုင်နှုန်းမပြောအကြောင်းဘာဖြစ်လို့ဆိုတော့ဒေါ်လာစုကြီးတကယ်တက်လာမလားမတက်မလားမလားဟိုဖြစ်နိုင်တယ်ဘာမှမသိသေးဘူးပေါ့နော်အချိန်နေအာအဲ့တော့ပြီးတော့50ရာခိုင်ဟို52 50လုံးကဟိုစစ်အာဏာရှင်လက်အောက်ထဲမှာနေလာပေါ့နော်အခုဒီမိုကရေစီအကုန်လုံးလူတွေအများကြီးကမမာပြမာဆိုရကျင်နေကြရပေါ့နော်ပြီးတော့အရန်ကွာဟို NLD မဲတွေဟိုဟာနေဆိုတာအကုန်လုံးလည်းမဲမပြေးရင်နေရလဲတိနေကြပါတယ်တဲ့မဟိုဟာလူတွေကလည်းအကုန်လုံးစိတ်ဓာတ်တွေတက်ကြွနေရပေါ့နော်ပြီးတော့တကယ်လို့ NLD နိုင်သွားမယ်ဆိုရင်လည်းသမီးဗမာပြည်ဘာပြန်သမီးတို့ဒီကိုလာရဲဆိုတာလဲလာခြင်းလို့လာတာမဟုတ်ဟိုအဲ့ရဆိုးကမကောင်းလို့သမီးတို့ကဒီကိုလာရတာအဲ့တော့သမီးတို့ဟိုမှာကောင်းလို့ရှင်လဲကောင်းခဲ့လို့ရှင်သမီးကဒီမှာသမီးចောင်းတက်ပြီးလို့ရှင်သမီးကဟိုမှာသွားပြီးတော့လှုပ်ပေးခြင်းလဲအဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့ကိုယ်ပဲဘာတက်တက်ပေါ့နော်ကိုယ့်ရဲ့ဒီကဘာ graduate ဖြစ်ခဲ့လဲအဲ့မှာသမီးကသွားပြီးတော့သွားလှုပ်ခြင်းလဲအဲ့လိုမျိုးအလုပ်တွေပါတယ်ဟုတ်ကျွန်တော်တို့ဒီတမိုင်းတစ်ချောက်မှာစတက်ကရှင်းရှင်းပြောရင်ဒီ other side of the history ဗောတမိုင်းရဲ့စန့်ကျင်ဘက်ပြည်သူရဲ့စန့်ကျင်ဘက်မှာပဲနေခဲ့တဲ့သဘောတွေရှိတယ်ဗောနော်အခုချိန်မှာဒါစစ်တဟိုကျွန်တော်တပ်မတော်ရဲ့ခွင့်လေးတစ်ခုဗောဒါပြည်သူစန္ဒကိုယုံယုံကြည်ကြည်လေးလေးစားစားနဲ့ဒါလက်ခံလိုက်နိုင်တယ်ဆိုတော့ဒီတမိုင်းမှာမကြောက်တင်နိုင်မဲ့ခွင့်လန်းတစ်ခုလို့မြင်တယ်ဒီချိန်ဒီလိုမျိုးခွင့်လန်းကြီးတစ်ခုမှာဒါတပ်မတော်က NLD ကိုထောက်ခံပေးလိုက်နိုင်မယ်ဆိုရင်တော့သူတို့ဒါတမိုင်းမှကြောက်တင်သွားနိုင်မယ်ခြေနေတရားဖြစ်တော့လိမ့်မယ်လို့ထင်တယ်။ကျွန်မအနေနဲ့ပြောချင်တာကတော့ပြည်သူလူထုကနေတော့မှဒီလက်ရှိအောင်နိုင်ရေးအတွက်ကိုသူတို့ခွန်အားတွေနဲ့သိရမလားပခုံးထမ်းတင်ပြီးသွားပြီ။အဲ့ဒီအတွက်လည်းလက်ရှိအမတ်လောင်းတွေအနေနဲ့လည်းတိုင်းပြည်ပြန်လည်းထူထောင်ရေးမှာအောက်ခွန်ခွန်ဆိုင်အလုပ်လုပ်ဖို့ဆိုတဲ့ဟာတွေမှာကျွန်မအနေနဲ့တိုက်တွန်းချင်ပါတယ်။ကျွန်မတို့ကိုယ်နိုင်ကလည်းဝိုင်းဝန်းကူညီပေးမှာဖြစ်ပါတယ်။နောက်ပြီးတော့မှတိုင်းပြည်ဘယ်အစိုးရဘာတွေပဲလုပ်ခဲ့လုပ်ခဲ့ပြီးခဲ့တဲ့အစိုးရဘာတွေပဲလုပ်ခဲ့တဲ့တက်လာတဲ့အစိုးရအသင်းမှာသူတို့တွေအနေနဲ့အဲ့ဒါတွေကိုအပြစ်မပြောဘဲနဲ့တိုင်းပြည်ပြန်လည်းကောင်းမွန်မှုအတွက်ကိုအလုပ်လုပ်နိုင်မှုကအရေးကြီးပါတယ်။နောက်တော့တိုင်းပြည်တပီမှာចောင်းသားဆိုတာရှိတယ်။ចောင်းသားမရှိရင်ဘယ်တော့မှလည်းတိုင်းပြည်ဆိုတာလည်းမထင်မြောက်ပါဘူး။အဲ့ဒီအတွက်အခုအချင်းချခံနေရတဲ့ចောင်းသားတွေပြန်လည်းလွတ်မြောက်လာပြီးတော့မှចောင်းခန်းတွေကိုပြန်သွားနိုင်မှုအတွက်ကိုလည်းဒီလက်ရှိအစိုးရမှာတာဝန်ရှိသူနောက်တက်လာမယ့်အစိုးရမှာလည်းတာဝန်ရှိရဆိုတော့ကျွန်မအနေနဲ့ပြောချင်ပါတယ်။